အဘကြီးကဒုရဝဒနာပါတယ်လို့လည်းပြောလို့ရပါတော့ကျန်တာတွေကတော့အနုပညာနဲ့ပတ်တိုင်တော့ဒုတိယကတော့အချင်းဆိုတာပေါ့အချင်းဆိုတာဒါကတတိယဖြစ်လိမ့်မယ်ကျွန်တော် basic ပဲရှိသေးတယ်ဆိုတော့ကျွန်တော်ဆွဲတဲ့ဟာလဲခဲမုံပေါ့နော်ခဲမုံမကြည့်ဆိုတော့ကျွန်တော်လူမျက်နှာတွေဆွဲရတာပို့ပြီးတော့ခုမှအဲ့ဒါနေလေ့ကျင့်နေတာဆိုတော့လူမျက်နှာလေးတွေအဲ black and white အလင်းမောင်လေးကိုယ့်အကူကိုဆစမ်းကြည့်နေကျွန်တော်သင်တန်းလည်းမတက်ထားဘူးကျွန်တော်တတူးထိုးတဲ့ကိုကျော်လာပြည့်ဆိုရှေ့ကိုကျော်လာပြည့်ကသူဆွဲနေကြခဲပစီကျွန်တော်ကြည့်ပြီဟာကျွန်တော်စိတ်ဝင်စားတယ်သူတင်ပြီးတဲ့အတိုင်းလေးကျွန်တော်လုပ်နေပါကျွန်တော်တို့ကပြောမှဆိုလို့ရှိရင်ဒီ online media တွေ social တွေနဲ့အလုံးလုံးတဲ့လူတွေမဟုတ်တော့ကျွန်တော်တို့တိရစ္ဆာန်ကကြတော့ကားရိုက်ရှိမှသာလျင်အလုံးလုံးရတာဆိုတော့ကျွန်တော်တို့ကဒါယူအရန်လွမ်းနေပြီကျွန်တော်မှကင်မရာထောင်ဖုန်းထောင်ပြီးတော့ဟိုရိုက်နေလို့မရဘူးဗျာဒါပေမဲ့ကိုယ့်အပျော်တစ်တော့ရိုက်တာလောက်ပဲရှိမှာပေါ့နော်ဟိုလိုမျိုးကြီးအလုံးတစ်ခုအနေနဲ့မလုပ်ရတော့အလုံးလည်းအရန်အလုံးလုံးချင်နေရယ်အရန်လည်းအဖွဲသားတွေရောတငယ်ချင်းတွေရောညီကောင်တော်မအားလုံးလွမ်းနေပါဒီအကြီးပြန်ဖြစ်ချင်းနေပြီ second wave မတိုင်ခင်မှာမရှိတော့ဘူး first wave မှာတည်းကကျွန်တော်တို့ကအကုန်နားပြီးတော့ကောင်းလာမလားကောင်းလာမလားနဲ့နောက်ဆုံးပြီးတော့တော်တော်နောက်ရောက်သွားတယ်ရှိရယ်တော်တော်ကြီးကိုရှိရယ်ဒီခါကျရင်အဲ့လိုစိတ်တွေရမ်းတူစိတ်တွေဟာဖြစ်တော့အဲ့လိုကော့ကူတခြားဟိုင်းနဲ့ပြောင်းပြီးတော့လှည့်ပြရတော့ဂိမ်းဆော့လည်းဆော့မဆော့လည်းအဲ့လိုပကြီးဆွဲခုပကြီးဆွဲရတယ်ကတော့တော်ကောင်းတယ်ပကြီးဆွဲနေနာကြီးလည်းမကြည့်ပြဘူးထမင်းမိဟင်းမိပဲအဲ့ဖုန်းတွေပါလည်းမကြည့်ပြတော့ဘယ်နဲ့ဒီဆိုဆိုညနေဆောင်းသွားတယ်ထွက်လာရင်မှောင်နေပြီဟာအဲ့လိုမျိုးဖီးတော့မိုက်တယ်အဲ့ပကြီးကဒုရဝဒနာပါတယ်လို့လည်းပြောလို့တော့ရပါဘောเนาะကျန်တာတွေကတော့အနုပညာနဲ့ပတ်တိုင်တော့ဒုတိယကတော့အချင်းဆိုတာပေါ့အချင်းဆိုတာဒါကတော့တတိယဖြစ်လိမ့်မယ်အခုလက်ရှိကကျွန်တော် basic ပဲရှိသေးရဆိုတော့ကျွန်တော်ဆွဲတဲ့ဟာလဲခဲမုံပေါ့เนาะခဲမုံမကြည့်ဆိုတော့ကျွန်တော်လူမျက်နှာလေးဆွဲရတာပို့ပြီးတော့ခုမှအဲ့ဒါနေလေ့ကျင့်နေဆိုတော့လူမျက်နှာလေးတွေအဲ black and white အလင်းမောင်လေးကိုယ့်အကူကိုဆစမ်းကြည့်နေကျွန်တော်သင်တန်းလည်းမတက်ထားဘူးကျွန်တော်တတူးထိုးတဲ့ကိုကျော်လာပြည့်ဆိုရှေ့ကိုကျော်လာပြည့်ကသူဆွဲနေကြခဲပစီကျွန်တော်ကြည့်ပြီဟာကျွန်တော်စိတ်ဝင်စားတယ်သူတင်ပြီးတဲ့အတိုင်းလေးကျွန်တော်လုပ်နေပါဘောကျွန်တော်ကတော့ဘယ်လိုပြောရမလဲကျွန်တော်အဲ့လိုဇက်တွေပါပြီးတော့စဉ်းစားဖြစ်တယ်တချင်းတချင်းကိုယ်တိုင်ရေးဖို့ကြတော့လည်းအရန်ခက်ခဲတယ်ကိုလည်းမရေးဘူးဆိုတော့စမ်းလည်းမရေးကြည့်ပြပါဘူးဆိုတော့ဒါသိပြီးတော့ဝါသနာမပါဘူးကျွန်တော်စုချင်တာအဲ့လိုအမတချင်းလေးလှူထားရှိရယ်ကိုညီမင်းခိုင်နေဆိုတာတချင်းလေးရှိရပါတော့အဲ့အဲ့ဒါလေးတော့မကြခင်တမ်းပါပါဒါ MDV ရိုက်ဖို့အခက်ခဲဖြစ်နေတာပေါ့ကျွန်တော်ကအဲ့ဖားကန့်မှာတွေ့ရခြင်းတာအဲမလွယ်သေးလို့ပေါ့နော်ဟုတ်တချင်းလှုပ်ထားတာပြီးဒီ first week နဲ့ second week ကြားမှာအဲကောင်းလောက်မယ်ထင်ပြီးတော့လှုပ်ထားပြီးတော့ပြင်ဖားကန့်သွားရိုက်မယ်ပေါ့အဲအဲ့လိုတွေးတာပေါ့ပြီးတော့ဖြစ်တော့ကျွန်တော်ပထမတွေးလိုက်သေးတယ်ကျွန်တော်တခုခုဇက်တခုအနေထားတော့ဘဝသမားအတွက်ခေါင်းစဉ်တခုအောက်မှာသွားတာဆိုတော့ဘဝသမားအကြောင်းတခုခုရိုက်မယ်လို့စိတ်ကူးသေးတယ်ဒါပေမဲ့ကျွန်တော်လူချင်းနဲ့ဇက်ကလည်းကုကရိုင်းစဉ်းစားဟာဆိုတော့ဒီတချင်းကိုအကောင်းဆုံးဖြစ်စေချင်တော့ကျွန်တော်စောင့်လိုက်တာကောင်းပိုကောင်းမယ်လို့ထင်လို့ဟုတ်ကျွန်တော်ပြောချင်တာကတော့ Facebook ကလည်းကျွန်တော်တိတ်မတုံးတော့ကျွန်တော် Facebook က friend နေဆိုလဲကျွန်တော်အမြင်ရတာနည်းနည်းခဲရင်းတယ်ပေါ့နော်မြင်မှုခဲရင်းတယ်အဲ့တော့ဟိုကျွန်တော်တင်မမယ်လို့တကယ်ချင်းနေအဆက်မပြတ်ချင်ပါဘူးလို့ကျွန်တော်ကလည်းကိုကရိုင်းအဲ့လိုပုံနေတင်ရတာတိတ်ဝါသနာမပါဘူးဖြစ်တော့အဲ့လိုကြောင့်အခက်ခဲဖြစ်တာပါလို့ဒါပေမဲ့အတတ်နိုင်ဆုံးကျွန်တော်ဓာတ်ပုံလှအောင်ရိုက်ပြီးတင်ပေးပါမယ်ဟုတ်ကဲ့